ကောင်လေးငယ်ဟာမာယာတုံပြိုင်ပွဲမှာပထမဆုချန်ပီယံဆုကြီးကိုစုခုရရှိသွားခဲ့ပါတယ်။ဒါပေမဲ့ကင်မရာတွေကသူ့စီကိုဝိုင်းဦးတီလာတဲ့အချိန်မှာတော့သူဟာဝမ်းနဲ့တကြီးငိုကြွေးပါတော့တယ်။သူတကယ်လိုချင်ဆုံးကတတိယဆုအတွက်ပေးမဲ့အားကစားဖိနက်တစုံနဲ့ပါဒါမှလည်းသူ့ညီမလေးအနေနဲ့ကြောင်းတက်ဖို့အတွက်သူ့စီကဖိနက်ကိုတလက်စီမလဲစီရတော့မှာမို့လို့ပါ။ဒါတွေအားလုံးဟာသူညီမလေးရဲ့ဖိနက်ကိုတွားပြင်ပေးတဲ့နေ့ကစလို့အစပြိုးခဲ့တာပါ။ဟင်းသီးဟင်းရက်တွေဝယ်နေတော့မှဖိနက်ကအမိုက်ဖြစ်မတော်တဆကောက်သွားခြင်းခံလိုက်ရပါတယ်။သူကလိုက်ရှာရင်းနဲ့ဆိုင်ရှင်ရဲ့ကုံစင်ကိုတိုက်မိသွားတာကြောင့်ဆိုင်ရှင်ကအလွန်ဒေါသထွက်ပြီးသူ့ကိုရိုက်နှက်ဖို့အထိလုပ်ခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အခါညီမလေးကိုဖိနက်ပြောက်သွားပြီလို့ပြောပြတော့ညီမလေးဟာဖိနက်မရှိရင်ကြောင်းမသွားရတော့ဘူးဆိုပြီးရှိုက်ကြီးတုံကိုငိုပါတော့တယ်။သူကအမေဖြစ်သူကိုမပြောဖို့ညီမလေးကိုတောင်းပန်ခဲ့ပြီးဟင်းအတီးဟင်းရဲ့ဇေယျကိုပြန်သွားရှာပေမဲ့လည်းအကြာကြီးရှာပြီးတဲ့တိုင်အောင်ရှာမတွေ့ခဲ့ပါဘူး။သူအိမ်ကိုနောက်ကျမှပြန်ရောက်တဲ့အတွက်အဖေဖြစ်သူကပြင်းပြင်းထန်ထန်စူပူချိန်မောင်းခဲ့ပါတယ်။ညီမလေးကသမီးမနဲ့ပြန်ကြောင်းဘယ်လိုသွားရမလဲဆိုပြီးစာရိုလေးတစ်ဆောင်ရေးပေးခဲ့ပါတယ်။သူကသူ့ရဲ့ဖိနက်ကိုပဲစီးသွားဖို့ပြောလိုက်ပြီးအလျော်စားအနေနဲ့ခဲတဲ့တစ်ချောင်းပေးခဲ့ပါတယ်။နောက်တစ်နေ့မှာတော့ညီမလေးဟာသူ့ဖိနက်ကြီးကိုစီးပြီးကြောင်းသွားခဲ့ရပါတယ်။အလျားခုံလေးကျင်ကန်လုပ်တဲ့အချိန်မှာဖိနက်ကြီးကကြီးလုံးနေတာကြောင့်ခြေလမ်းကိုဘယ်နာချရမှန်းတော့မသိပဲထိတ်လန့်နေခဲ့ရရှာပါတယ်။ကြောင်းစင်းတာနဲ့သူမဟာအိမ်ကိုအမြန်ဆုံးအပြေးပြန်လာခဲ့ပြီးဖိနက်လဲပြီးတာနဲ့ကောင်လေးဟာကျောင်းစီကိုအားကုန်ပြေးရပါတော့တယ်။ကန်ကောင်းလို့ကျောင်းအုပ်ကြီးစီမှာအမိမခံလိုက်ရတာပါ။ကျောင်းစင်းတော့သူကညီမလေးကိုနောက်တစ်ခါအိမ်မြန်ပြန်လာဖို့မှာရပါတယ်မဟုတ်ရင်ကျောင်းအုပ်ကြီးနဲ့မိတော့မလို့မို့လို့ပါ။အဲ့ဒီနေ့ကညီမလေးကသူ့ဖိနက်တွေကညစ်ပတ်ပြီးနန်းစော်နေတယ်လို့ညှဉ်းညူတာကြောင့်နှစ်ယောက်သားဖိနက်ကိုအတူတူလျှော်ခဲ့ကြပါတယ်။တယောက်တစ်ဖက်စီလျှော်ရင်းနဲ့စက်ပြဘူးဖောင်းတွေနဲ့တမုံလွဲလုံးဆုပ်စားခဲ့ကြတာကြောင့်ခေတခဏတော့ဖိနက်ပြောက်တဲ့အပူကိုမေ့လျော့သွားခဲ့ကြပါတယ်။တတိယမြောက်နေ့မှာတော့ညီမလေးဟာကြားဖြတ်စာမေးပွဲဖြေဆိုရပါတယ်။သူမရဲ့အကိုဖိနက်စီးဖို့စောင့်နေရမှာကိုသိနေတာကြောင့်စာမေးပွဲကိုဖြစ်ကတက်ဆန်းဖြေဆိုပြီးစောစောထွက်ခဲ့ပါတယ်။ဒါပေမဲ့အိမ်ပြန်လမ်းမှာဖိနက်ကရေမြောင်းနဲ့ပြုတ်ကျသွားခဲ့ပါတယ်။ရေစီးကတန်လုံးလာကြောင့်ဘလောက်ပဲလက်ဆယ်ဆယ်မမီခဲ့ပဲနောက်ဆုံးမှာဖိနက်ကမြောင်းနဲ့ညက်သွားခဲ့ပါတယ်။ညီမလေးဟာဝမ်းနဲ့တကြီးငိုကြွေးနေတော့ကန်ကောင်းထောက်မစွာနဲ့အမျိုးသားတယောက်ကဖိနက်ကိုဆွဲထုတ်ပေးခဲ့ပြီးနောက်ဆုံးမှာအမိုက်တင်းသမားတယောက်ကဆဲယူပေးနိုင်ခဲ့ပါတယ်။အကိုဖြစ်သူကဖိနက်တွေရေဆူရွှဲလာအောင်လုပ်ရမလားဆိုပြီးညှဉ်းညူပေမဲ့ညီမလေးကတော့ဘာမှမပြောဘဲမျက်ရည်ပဲအတန်လေးကျနေခဲ့ရှာပါတယ်။သူကနေဖေတို့ကိုဖိနက်ပြောက်တယ်လို့တွားပြောရင်တော့အဖေမှာဖိနက်တစ်ဝယ်ပေးဖို့ပိုက်ဆံမရှိဘူးဆိုပြီးတတိပေးခဲ့ရပါတယ်။မျောလင့်ထားတဲ့အတိုင်းပဲသူเจ้าကိုနောက်ကျမှရောက်တာကြောင့်เจ้าအုပ်ကြီးနဲ့မိပါတော့တယ်။เจ้าအုပ်ကြီးကဘာလို့နောက်ကျလဲမေးတဲ့အခါမြောင်းနဲ့ပြုတ်ကျလို့ပါလို့အကြောင်းပြခဲ့ရမယ်။เจ้าအုပ်ကြီးကသူ့အိတ်ကထဲကရေဆူနေတဲ့ခြေအိတ်တွေကိုဆွဲထုတ်လိုက်တဲ့အခါသူဘာမှမပြောနိုင်တော့ပါဘူး။เจ้าအုပ်ကြီးကနောက်တစ်ခါထပ်ဖြစ်ရင်เจ้าထုတ်ပစ်မယ်လို့တတိပေးလိုက်ပါတယ်။စာတင်ခန်းနဲ့ပြန်ရောက်တော့သူငယ်ချင်းတယောက်ကမနှက်ဖြန်ဘောင်းကစားဖို့စာရိုလေးပေးခဲ့ရမယ်။ညီမလေးเจ้าသွားဖို့သူ့ဖိနက်ကိုဆီယာဦးမာကိုတွေးပြီးညှင်းပယ်ခဲ့ပါတယ်။အဲ့ဒီသူငယ်ချင်းကမတက်ရက်ပြီးသူ့ကိုလောင်ပြောင်ခဲ့ရမယ်။ကန်ကောင်းထောက်မစွာနဲ့ဆီယာမကဝင်ထားခဲ့ပါတယ်။အဲ့ဒီနေ့မှာသူဟာအတန်းထဲမှာအမှတ်အများဆုံးရရှိခဲ့ပါတယ်။ကျောင်းစင်းတော့ညီမလေးကစိတ်ကောက်ရီတော့မို့သူကအိတ်ထဲကနေခဲချုံဆက်ဒါမှမဟုတ်မကင်းနစ်ကယ်ခဲ့တဲ့လေးထုတ်ပေးခဲ့ပါတယ်။အဲ့ဒါကမနက်ကဆီယာမကသူ့ကိုဆုချထားတဲ့အရာပါလေ့ကျင့်ခန်းလုပ်နေအောင်မှာညီမလေးဟာသူမပြောက်သွားတဲ့ဖိနက်လေးကိုတခြားမိန်းကလေးငယ်တယောက်စီးထားတာရုတ်တရက်သတိပြုမိသွားပါတယ်။ကျောင်းစင်းပြီးတော့အဲ့ဒီကလေးမလေးနောက်ကိုအိမ်ထိတိတ်တဆိတ်လိုက်သွားခဲ့ပါတယ်။သူမကအကိုဖြစ်သူကိုဖိနက်ပြန်နှောင်းပေးဖို့အကူအညီတောင်းပေမဲ့အိမ်ရှိရောက်တဲ့အခါအဲ့ဒီကလေးမလေးရဲ့အဖေဟာမျက်စိမြင်ရရှာမှန်းသိသွားခဲ့ကြပါတယ်။အကိုဖြစ်သူကညီမလေးကိုလှည့်ကြည့်လိုက်ပြီးအဲ့ဒီမိသားစုကဒီဖိနက်ကိုပို့ပြီးလိုအပ်နေပုံရတယ်လို့တွေးမိခဲ့ကြပါတယ်။အဲ့ဒီလိုနဲ့အချိန်ကျန်ကြာသွားတာကြောင့်သူ့เจ้าကိုနောက်တစ်ချိန်နောက်ကျပြန်ပြီးเจ้าအုပ်ကြီးနဲ့ထပ်မိပြန်ပါတယ်။သူကเจ้าအုပ်ကြီးကိုအထက်ထက်တောင်းပန်ခဲ့ရမယ်เจ้าအုပ်ကြီးကเจ้าထုတ်ဖို့ပဲဆွလုပ်နေခဲ့ပါတယ်။ကန်ကောင်းထောက်မစွာနဲ့ပဲအတန်းပိုင်ဆရာမကဝင်ရောက်ဖြန့်ဖြေပေးတာကြောင့်เจ้าအုပ်ကြီးကခွင့်လွှတ်ပေးခဲ့ပါတယ်။အဲ့ဒီနေ့ညနေမှာတော့သူတို့ဖေဟာဥယျာဉ်ခြံဆိုင်ပစ္စည်းကိရိယာတချို့ရရှိခဲ့တာကြောင့်လူတွေရဲ့အင်္ဂါဥယျာဉ်တွေကိုလိုက်လံပြုပြင်ပေးဖို့တာဖြစ်သူကိုမြို့ကြီးစီခေါ်သွားခဲ့ပါတယ်။သူတို့ဟာတအိမ်တက်ဆင်းအလုပ်လိုက်မိခဲ့ကြပြီးဘီလာအင်ကြီးတဲ့အိမ်ကခွေးတွေရဲ့လက်ဆွဲခြင်းကိုတောင်ထိတ်လန့်တုန်လို့စွာခံခဲ့ရပါသေးတယ်။နောက်ဆုံးမှာတော့အဘိုးအိုတယောက်ကသူတို့ကိုအလုပ်ခံခဲ့ပါ။တကယ်တော့အဲ့ဒီအဘိုးအိုကသူ့မြေးလေးနဲ့ကစားပေးဖို့လူလိုချင်နေတာပါ။အဖေဖြစ်သူကဥယျာဉ်ထဲမှာပိုးသက်ဆေးတွေတေးသေးချာချာဖြန်းနေတော့ကောင်လေးဟာသူ့ဘဝမှာပထမဆုံးအချိန်ဖြစ်ဒန်းစီခွင့်ရခဲ့ပါတယ်။ဒိုင်းတောင်ဒိန်းတောင်ကစားကြတော့သူကဟိုဘက်ကကောင်လေးကိုတဟာဟာရေမောအောင်လုပ်ပေးနိုင်ခဲ့ပါတယ်။သူတို့အဖေလည်းအလုပ်သမားကကိုအများကြီးရရှိခဲ့ပါတယ်။မပြန်ခင်မှာသူကချစ်စရာကောင်းတဲ့တက်တီပဲရုပ်ကြီးကိုနှုတ်ဆက်ခဲ့ပါတယ်။အိမ်ပြန်လမ်းမှာသူကညီမလေးအတွက်ဖိနက်တစ်တစုံဝယ်ပေးဖို့အဖေကိုတောင်းပန်တော့အဖေကလည်းဝမ်းသာအားရသဘောတူခဲ့ပါတယ်။ဒါပေမဲ့မဆောက်တဲ့ကုန်းစင်းတစ်ခုအရောက်မှာဆက်ပြီးဘရိတ်ကရုတ်တရက်ပေါက်သွားခဲ့ပြီးသူတို့ဆက်ပြီးဟာအပြင်းထန်တိုင်းမိမောက်ခုံဖြစ်သွားခဲ့ရပါတယ်။ခုနကရသမျှပိုက်ဆံတွေအားလုံးကုန်တင်ကားသမားကိုရော်ကြီးပေးလိုက်ရတာကြောင့်ညီမလေးအတွက်ဖိနက်တစ်ဝယ်ပေးမဲ့အိမ်မက်ဟာနောက်တစ်ချိန်ထပ်မံပျက်စီးသွားခဲ့ရပြန်ပါတယ်။ဒီနေ့တော့ကျောင်းစင်းပြီးနောက်ညီမလေးဟာခဲတံလေးကိုမတော်တဆပျောက်ဆုံးသွားခဲ့ပါတယ်။အဲ့ဒီဖိနက်စီးထားတဲ့ကောင်မလေးကပဲကောက်ရပြီးလာပြန်ပေးခဲ့တာပါ။ညီမလေးကအဲ့ဒီမိန်းကလေးဖိနက်စီးထားတာကိုကြည့်ပြီးပြုံးပြယုံသာပြုံးပြနိုင်ခဲ့ပါတယ်။နောက်နေ့မှာတော့အဲ့ဒီကလေးမလေးကဖိနက်တစ်ဆက်ဆက်ကြီးစီးထားတာကိုသတိပြုမိသွားပြီးအဟောင်းလေးပဲရောက်သွားလဲလို့မေးတဲ့အခါသူမအဖေကလွှင့်ပြလိုက်ပြီလို့ပြန်ဖြေတာကြောင့်ညီမလေးဟာခေါင်းလိုက်စိုက်ချပြီးဘာမှမပြောနိုင်ခဲ့ပါဘူး။နောက်တစ်နေ့မှာတော့ကျောင်းကနေမြို့နယ်အဆင့်ရေရှည်ပြေးပြိုင်ပွဲရှိကြောင်းကြေညာခဲ့ပါတယ်။တတိယဆုရဲ့ဆုလက်ကအားကစားဖိနက်တစုံဖြစ်နေမှမြင်လိုက်ရတဲ့အချိန်မှာတော့သူဟာအားကစားဆရာစီချက်ချင်းပြေးသွားခဲ့ပါတယ်။သူကျောင်းနောက်ကျလို့ခြေစစ်ပွဲလို့သွားခဲ့ရကြောင်းရှင်းပြပေမဲ့ဆရာကတော့စရင်ပိတ်သွားပြီးမို့နောက်တစ်ချိန်မှပြန်ဖို့ပြောခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာဆရာကချွင်းချက်အနေနဲ့သူ့ကိုကွင်းတစ်ပတ်ပြေးခိုင်းကြည့်ရအားလုံးအံ့နာသွားရလောက်အောင်ကောင်လေးဟာအလွန်မင်းမျက်စံစွာပြေးနိုင်ခဲ့တာကြောင့်အားကစားဆရာတော်ပါဆက်ဟောင်းသားဖြစ်သွားခဲ့ရပါတယ်။ဆရာမသိတာကတော့ဒီကောင်လေးဟာညီမလေးနဲ့ဖိနက်တက်လက်စီလဲစီးဖို့အတွက်နေ့တိုင်းအိမ်နဲ့ကျောင်းကိုအသေးအတန်ပြေးလွှားနေခဲ့ရရင်နဲ့သူ့ကိုယ်သူတတိမထားမိပဲထူးချွန်တဲ့အပြေးသမားတယောက်ဖြစ်လေ့ကျင့်ပြီးသားဖြစ်နေခဲ့တာပါ။သူကညီမလေးကိုဒီသတင်းကောင်းပြောပြတော့ညီမလေးလည်းပျော်ရွှင်စွာပြုံးနိုင်ခဲ့ပါတယ်။သူကဖိနက်ကိုတေချာပေါက်နိုင်ယူပေးမယ်လို့ကတိပေးခဲ့ပါတယ်။ပြိုင်ပွဲကွင်းပြင်ကိုရောက်တဲ့အခါတခြားကလေးတွေကဖျော်ရည်တွေတောက်သူတို့အမေတွေကဓာတ်ပုံတွေရိုက်ပေးနေတာကိုကြည့်ပြီးသူကတော့တိတ်တဆိတ်ထန်ကြကဖိနက်ကျိုးကိုသာတင်းတင်းကြပ်ကြပ်ချီနှောင်နေခဲ့ပါတယ်။တင်းနဲ့တန်ထွက်လာတာနဲ့အားလုံးစတင်ပြေးကြပါတော့တယ်။ကလေးတချို့လဲကြကြံခဲ့ပြီးတချို့ကတော့အရှုံးပေးသွားကြပါတယ်။လန်ဒဝက်မှာသူလည်းအလွန်မင်းမောပန်းလာပြီးလက်လျှော့ချင်စိတ်ပေါ်လာခဲ့ပေမဲ့ညီမလေးနေတိုင်းကျောင်းကိုဘလို့ပြေးနေရလဲဆိုတာကိုတတိယသွားတဲ့အချိန်မှာတော့သူ့ကိုယ်သူပို့ပြီးအားစိုက်တုံ
အားပေးလိုက်ပါတယ်သူဟာအပြေးသမားတွေကိုတယောက်ပြီးတယောက်ကြော်ဖြတ်ခဲ့ပြီးတတိထားမိတဲ့အချိန်မှာတော့သူ့ရှေ့မှာဘယ်သူမှမရှိတော့ပါဘူးသူကနောက်ကိုလှည့်ကြည့်ပြီးတတိယနေရာမှာပဲနေကျင်နာမှုအရှိန်ကိုတမင်လျှော့ချလိုက်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာစတုတ်ထက်နေရာကကောင်လေးကသူ့ကိုမြေပြင်ပေါ်ရောက်အောင်တမင်တွန်းချပစ်လိုက်ပါတယ်သူဘာမှတွေးမနေတော့ပဲချက်ချင်းပြန်ထားပြီးတတိယနေရာကိုရအောင်အသေးအတန်ပြန်လို့ရပါတော့တယ်ပန်းဝင်ခါနီးမှာလူတိုင်းအသက်လူပြီးပြေးကြတာကြောင့်သူလည်းဘယ်နှစ်ယောက်မြောက်နေရရောက်နေမှန်းမသိတော့ပါဘူးကလေးနဲ့ငယ်ဟာပန်းတိုင်ကိုတပြိုင်နက်တည်းနီးပါးဖြစ်ကျော်သွားခဲ့ကြပါတယ်သူကဆရာကိုတတိယရလာလို့ပြပြတလဲမေးတဲ့အခါဆရာကမင်းကပထမချန်ပီယံကြီးဘွားလို့ပြန်ဖြေပါတယ်အားလုံးကသူ့ကိုပခုံးပေါ်ထမ်းပြီးအောင်ပွဲခံကြပေမဲ့သူဘလို့မှမပျော်ရွှင်နိုင်ခဲ့ပါဘူးသူတကယ်လိုချင်ခဲ့တာတတိယဆုကဖိနက်လေးရဲ့ဖြစ်လို့ပါပဲလူကြီးတွေကကင်မရာတွေနဲ့သူ့ကိုဝိုင်းပြီးတပ်ပုံရိုက်ကြပေမဲ့မီးအောင်တွေလင်းခနဲဖြစ်သွားတဲ့အချိန်မှာတော့သူ့ပါးပြင်ပေါ်မှာမျက်ရည်တွေသာစီးကျလာပါတော့တယ်အိမ်ပြန်ရောက်တဲ့အခါညီမလေးကိုဘလို့ရှင်းပြရမှန်းမသိဖြစ်နေပေမဲ့ညီမလေးကတော့ရလက်ကိုကြိုတင်ရင်းမိနေပုံရပါတယ်သူကပေါက်ပြဲနေတဲ့ဖိနက်ဆုပ်ကြီးကိုဖြည်းဖြည်းချင်းချွတ်လိုက်ပါတယ်သူ့ခြေဝါးတွေမှာရေကြီးဖူးတွေအပြည့်ထွက်နေခဲ့ပါပြီသူကခြေထောက်ကိုရေကန်လေးထဲနစ်ထားလိုက်တော့ငါးလေးတွေကလာဝိုင်းကြပြီးသူ့တန်ရာတွေကိုကုသပေးနေတယ်လို့ပါပဲအဲ့ဒီအချိန်မှာသူစိတ်ထဲကနေဂတိတစ်ခုထပ်မံချလိုက်ပါတယ်တနေ့ငါလူကြီးဖြစ်လာရင်ညီမလေးအတွက်ကဘာပေါ်မှာအလှဆုံးဖိနက်ကိုဝယ်ပေးမယ်လို့ပေါ့ဒါပေမဲ့သူမသိလိုက်တဲ့အချက်ကတော့သူတို့အဖေဟာသူတို့နှစ်ယောက်လုံးအတွက်အားကစားဖိနက်အသစ်ဆက်ဆက်လေးတွေကိုဝယ်ယူပြီးလို့အိမ်ကိုပြန်လာနေခဲ့ပြီဖြစ်တာပါပဲဒါဟာကျွန်တော်မြင်ဘူးသမျှရုပ်ရှင်တွေထဲမှာအကောင်းဆုံးနဲ့အမုန်းမြတ်ဆုံးရုပ်ရှင်ကားကြီးတစ်ကားဖြစ်ပါတယ်အကယ်၍တင်ဟာလက်ရှိဘဝမှာရုန်းကန်နေရဆဲဆိုရင်တော့မိတ်ဆွေခွန်အားပြည့်နဲ့ရှေ့ကိုသာဆက်ပြီးအောင်မြင်အောင်ပြေးလိုက်ပါတော့ဗျာ